အားလုံးပဲမင်္ဂလာပါညီမအညီတို့လေးရှယ်ရင်းချန်နယ်မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့ပြောပြပေးမယ့်အကြောင်းအရာကတော့အဲဒီ certificate လောက်တဲ့နည်းကိုကျွန်တော်ပြောပြပေးသွားပါမယ်တင်းနန်းနေမှာ certificate ကို Microsoft Word နဲ့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်ပြောပေးသွားမှာဖြစ်ပါတယ်အဲ Photoshop မကျွမ်းကျင်တဲ့သူတွေအတွက်ကတော့ဒီနည်းလေးကလုံးဝအဆင်ပြေပါတယ်အဲ home screen နေနဲ့ကိုယ့်ဘာကိုလေးလာကြည့်လေးလာကျင်တဲ့လူတွေအတွက်ကိုယ့်ဘာကိုလုံးကြည့်ကျင်တဲ့လူတွေအတွက်လည်းပဲဒါကဟုတ်ဘုသူတရရဝယ်တစ်ခုဖြစ်ပါတယ်။ Okay ကျွန်တော်တို့စာကြည့်လိုက်အောင်။ကျွန်တော်တို့ Microsoft Word နဲ့ဒါမျိုးတစ်ခု funding နေပေါ့။ဘယ်လို funding မလဲ။ Okay ဟုတ်ပြီကျွန်တော်တို့ Microsoft Word အသစ်တစ်ခုယူထားတယ်။ယူပြီးရင်ဒီမှာကျွန်တော်ဖွင့်လိုက်တယ်။ဟုတ်လားဒီမှာဒါတက်လိုက်ပေါ့နော်။တက်လာပြီဆိုတော့ရှင်ညမှာကျွန်တော်ဘာလုပ်မလဲ။ဒါကိုလုပ်ရဲပေါ့ဒါကတော့ A4 ဟိုပထမဆုံးတက်လာတဲ့ပုံစံပေါ့ဒါလည်းဟာဦးမှာကျွန်တော်တို့က page layer ကိုသွားမယ် page layer ကိုသွားပြီး column သွားမယ်ဟော column ဖြစ်နေဒီမှာစာရွက်စာရေးမယ်ကျွန်တော်အခုက letter ဖြစ်နေတယ်ကျွန်တော် A4 ယူလိုက်မယ် A4 မှာ orientation ကိုပြန်သွားမယ် orientation မှာ landscape ကိုသွားမယ် landscape ကိုသွားပြီး margin ကိုကြရင်ကျွန်တော်တို့က narrow ကိုပေးလိုက်မယ်ပြီးရတယ်ဒီမှာ page border ဆိုရှိတယ် page border ကိုသွားမယ် page border အဲ page border မှာကျွန်တော်တို့ကဒီထဲမှာရွေးလိုက်မယ်။ဟာရွေးမလဲဆိုတော့အားတော့ကျွန်တော်ကြိုက်တဲ့ပုံစံရွေးမှာပေါ့နော်မေးစုလို့လည်းမေးစုလို့ကြိုက်တဲ့ပုံစံကိုမေးစုလို့ရွေးလို့ရပါတယ်။မှာကျွန်တော်ဒါလေးကိုကြိုက်ပါတယ်ဒါလေးကြိုက်ဒါလေးကိုရွေးလိုက်ပါတယ်။ပြီးရင်ကျွန်တော်ကာလာမှာကျွန်တော်ကြိုက်တဲ့ကာလာယူလို့ရရကျွန်တော်တို့ဒီကာလာလေးကိုကြိုက်တယ်ဒီကာလာလေးရှင်းလေးပို့လောက်တယ်နည်းနည်းလေးရှင်းတာပို့လောက်တယ်အဲ့ဒါလေးယူလိုက်မယ်ပြီးရင်ဒီမှာ site ကိုဒီမှာ site ကိုယူပြီးမယ်ကြိုက်တဲ့ site ယူလို့ရရဗျာနော် Okay ဒီမှာဆိုရင်ဒါကျွန်တော်တို့ဒီကောင်းရဲ့ site လေးရပြီပေါ့နော် site ရပြီဆိုတော့ねကျွန်တော်တို့ကဒီကိုအမှန်ဒီလိုဝင်တိုင်းဆိုစာရွက်ကအနောက်ကအဖြူကြီးပဲဖြစ်နေမှာအဲ့အဖြူကြီးကိုကျွန်တော်တို့ကအဖြူကြီးကိုကျွန်တော်တို့တစ်ခုထည့်ထည့်ပေါ့။ဘာထည့်မလဲဆိုတော့နောက်ခံကာလာပဲပြောပါတော့နော်။နောက်ခံကာလာထည့်ချင်တာ background ကာလာထည့်ချင်ရင်ဘယ်တော့မလဲဒီမှာ home သွား insert ကိုသွားမယ်။ insert ကိုသွားပြီးမှ shape ကိုသွားမယ်။ပြီးရင်ဒီမှာ၄ down quality ယူလိုက်မယ်။၄ down quality ယူပြီးရင်ကျွန်တော်ဒီကနေပြောဒီ၄ထောင်းထောက်လိုက်။ထောက်ပြန်ပြီးဆွဲချလိုက်။ Okay ဒီမှာဒါဆိုရင်ကာလာဝင်လာပြီ။ကာလာဝင်လာပြီတော့မှတော့ဒီအကြီးကိုမကြိုက်ဘူး။မကြိုက်ရင်ဘယ်လိုပြောမလဲဒီမှာ outline တွေဖြုတ်လိုက်မယ်ဘေးနားဘောင်တွေပေါ့နော်ဟို outline ပေးလိုက်မယ်ပြီးရင် shape မှာကျွန်တော်တို့ဒီ color ကိုမှကျွန်တော်ကြိုက်တဲ့အောင်ကြိုက်တဲ့ color ပေးလို့ရတယ်နော်ဒီမှာကြိုက်တဲ့ color ရွေးလို့ရတယ်အဲ့ color ကိုမှရွေးပြီးကျွန်တော်ဒီလို gradient ဆိုတော့ဟိုတစ်ဖက်အလင်းတစ်ဖက်အဖောင်ပေါ့နော်အဲ့လိုဟာလေးရွေးလို့ရတယ်ဟိုကြိုက်တဲ့ဟာမျိုးရွေးလို့ရတယ်ကျွန်တော်အဲ့လိုမျိုးလည်းမကြိုက်ဘူးဒီမှာတချာပေါ့ဒီပုံနဲ့ရွေးလို့ရတယ်ကိုကြိုက်တဲ့ပုံရွေးပြီးထည့်လို့လည်းရတယ်နော်ပြီးရင်ဒီမှာတချာလို့ခေါ်တယ်ကျွန်တော်တို့ဒီမှာပုံလေးပေါ့နောက်ကံ background ပုံလေးအဲကျွန်တော်ကတော့ဒါလေးကိုကြိုက်တယ်ဒါလေးကြိုက်တော့ဒါလေးကိုယူပြီးတော့ထည့်လိုက်တယ် Okay ဒါဆိုရင်ဒီမှာထွက်လာပြီ Okay ဟုတ်ပြီအဲကျွန်တော်တို့စလုပ်လို့ရပြီစလုပ်လို့ရပြီဆိုတော့ကျွန်တော်တို့ဒီမှာဒါမျိုးလုပ်မှာ ਉਹ ဒါမျိုးလုပ်မှာဆိုတော့ဟုတ်ပြီနောက်ခံယူပြီးပြီးဘောင်ထည့်ပြီးပြီးဒီအကွေးလေးကိုလုပ်ကြည့်အောင်ကျွန်တော်ဒီအကွေးလေးကိုလုပ်လို့မလဲဟုတ်ပြီအကွေးလေးလုပ်မယ်ဆိုတော့ဒီမှာ insert ထည့်လို့သွားမယ် shape ထည့်လို့သွားမယ်ဒီမှာtriangle ဆိုရှိ right triangle ဆိုရှိတယ် right triangle ရှိတယ်အဲ့ right triangle ကိုထောက်လိုက်မယ်ပြီးရနဲ့ဒီမှာဆွဲလိုက်မှာပေါ့နော်ဆွဲလိုက်ပြီးဆွဲပြီးရင်ကျွန်တော်တို့ကဒီမှာထည့်မှာဟုတ်ဒီမှာထည့်မှာဆိုတော့ကျွန်တော်တို့ကလက်မယ်ဒီကောင်အဆင်ပြေအောင်လက်မယ် okay ဒါကျွန်တော်လိုချင်တဲ့ပုံနော်လိုချင်တဲ့ပုံစံဖြစ်ပြီနော်ဖြစ်ပြီဆိုတော့မှဒီကောင်ကိုဒီမှာသွားမယ်ဒီသွားပြီးတော့မှ okay ပြီးရင်နည်းလေးကြီးလိုက်မယ်ကြီးပြီးရင်ဒီကောင်ကိုပြန်ပြီးသေးမယ် okay ပြီးရနေမှဒီကောင်ကိုဘာလုပ်မလဲကျွန်တော်တို့ကဒီမှာကြည့်လေဒီကောင်လေးဆိုဒီမှာတချောင်းဒီမှာတချောင်းဒါလေးကကူကူလေးအဲ့လိုကူကူလေးဘယ်လိုလုပ်မလဲပေါ့နော်အဲ့လိုကူကူလေးလုပ်ချင်တာ哦လုပ်ချင်တော့ဒီကောင်ကို right click ထောက်မယ် right click ထောက်ပြီးရင်ဒီမှာ edit point ဆိုတာရှိတယ် edit point ကိုနှိပ်လိုက်မယ် edit point ကိုနှိပ်ပြီးဒီကောင်လေးကိုဒီထောင်းကမအမဲဇက်လေးရှိပဲအဲအမဲဇက်လေးကိုထောက်လိုက်ထောက်ပြီးရင်ဒီမှာပေါ်လာပြီ
ဒီမှာထောင်လေးပေါ်လိုက်အဲ့ထောင်လေးကိုကျွန်တော်ဆွဲချလိုက်ပြေးသွားပြီဗျာโอเคပြေးသွားပြီအဲ့မှာဒီဘက်မှာလည်းထပ်ပြီးတော့ဒီကနေလည်းကွေးလို့ရတယ်ထားမှာဒီအောင်နည်းနည်းလေးဖောင်းတယ်ဖောင်းနေရတယ်ပြေးလိုက်မယ်ကျွန်တော်တို့โอเคဒါဆိုရင်ဒီမှာတစ်ဆက်ကွေးသွားပြီဟုတ်ပြီအဲ့ဒါတစ်ခုရပြီနောက်တစ်ခုထည့်ထည့်မယ်နောက်တစ်ခုထည့်ထည့်မယ်ဆိုတော့ဘယ်လိုလုပ်မလဲဒီကွေးနေနေရကိုကျွန်တော်တို့ဖြည့်ရမှာဦးဖြည့်ရမှာဆိုတော့ဒီမှာ၄ရောင်းကွက်ကိုယူမယ်ကောက်ကောက်ယူရင်ဒီလိုဆွဲလိုက်မယ်ဆွဲပြီးရတယ်ဒီကောက်ကို right click ထောက်မယ် right click ထောက် add to point လုပ်မယ် add point လုပ်ပြီးတော့မှထောင်နှိပ်မယ်နှိပ်ပြီး add point ရေးပေးလိုက်မယ် add point ကိုပေးပြီးရတယ်အဲ့ကောင်လေးနည်းနည်းလေးအောက်ကိုဆွဲချလိုက်မိတ်ဆွေလိုချင်တဲ့ပမာဏလောက်ပေါ့နော်ဒီမှာ add point ဆွဲအောင်လေးနောက်တစ် point တစ်ခု add လိုက်တာပေါ့အောက်ကိုဆွဲချပြီးသွားပြီဆွဲချပြီးသွားရင်ဒီကောက်ကိုထောက်ပြီးရင်ဒါကိုဖြတ်ဒါပြတ်သွားပြီโอเคตัดပြီးဒီကောင်းတောင်းထောင်းထောင်းပြီး f.b f.b ပြီးဒီကောင်းနည်းနည်းလေးဆွဲလိုက်ဒီဘက်ကိုကိုလိုချင်တဲ့ပမာဏတော့ဘောနော်ကိုအောင်နည်းနည်းတိုးသွားပြီဒါဆိုရင်ဒီမှာဒီတောင်းထောင်းပြီး delete point ပြီးโอเคဒါဆိုရင်ကျွန်တော်တို့ဒီဘက်မှာထည့်ဖို့အတွက်တခုရတယ်အဲ့ဒါလေးကိုဒါလေးယူလိုက်ယူပြီးတော့ဘာလုပ်မလဲဆိုတော့ယူပြီးရင်ဒီမှာဖြည့်မယ်ညာချတော့เนาะโอเคဒီမှာဒါဆိုရင်ဒီတောင်းရောက်လာပြီဒီကောင်းကိုကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီမှာကတ်မယ်ဟမ်ကျွန်တော်ဒီလိုကတ်မှရအောင်အိုးဒီကောင်းရဲ့ဟွာနဲ့โอเคကျွန်တော်ဒီနားလေးကိုကတ်ထားလိုက်ပြီအဲ့တော့ကိုစိတ်ကြိုက်ပါဗျာနော်ကိုစိတ်ကြိုက်လုပ်ကြည့်လိုက်ပေါ့ပြီးဒီကောင်းလေး regulate ထောင်းအဲ့ဒီ point နှိပ်ပြီးဒါလေးကိုနှိပ်ပြီးဒီမှာအောက်ကိုဆွဲချလိုက်ဒီကောင်းနည်းနည်းလေးဟိုအဖြစ်နေပြီကျွန်တော်အောက်ကိုရင်းဆွဲချလိုက်အဟမ်းကတ်သွားပြီဆိုတော့ဒီနေရာမှာကျွန်တော်ဒီကောင်းကိုဝေးချလိုက်မှာအဲ့ဒီမှာနည်းနည်းလေးပဲကျန်နေအဲ့နည်းနည်းလေးကျန်တဲ့ဟာကိုဖောက်နေအောင်ဒီအလင်းထောက်မယ်ဟောပြီးဒါလေးနဲ့ဆွဲပြီးကိုဝေးလိုက်မယ်ဟမ်ရပြီအဲ့တော့ဒီဘောတန်တန်းကြီးဖြစ်နေသေးတယ်အဲ့တန်တန်းကြီးကိုဘယ်လိုလုပ်မလဲဒါကျွန်တော်နည်းအောက်ကိုနည်းချလိုက်မယ်တေးလိုက်မယ်ဟမ်ရပြီတေးပြီဆိုရင်ဒီမှာဒီကောင်းကိုကလစ်လိုက်တာနဲ့ဒီလိုအတုံးလေးထွက်လာမှာနော်ဆုံးတော့ကျွန်တော်ကိုရတယ်အဲ့လိုကိုရနော်ဒီတောင်းလေးကိုယူလိုက်မယ်အဲ့တုံးလေးကိုဖိလိုက်မယ်ဖိပြီးတော့အောက်ကိုဆွဲချလိုက်မယ်ဟမ်ဒီမှာကိုရသွားပြီကိုရသွားရင်ဒီဘက်ကနည်းနည်းလေးဖောင်းနေတဲ့ဟာလေးကိုလည်းဒီလိုလေးထောက်လိုက်မယ်ဖောက်ပြီးတော့ပြပြလေးပြောင်းလေးဆွဲကိုရလိုက်မယ်โอเคဒါဆိုရင်နှစ်ခုရပြီဒီနှစ်ခုအဲတည်အောင်လုပ်လိုက်မယ်ဟမ်ရပြီနောက်တစ်ခုထပ်ထည့်ပေါ့သုံးခုလောက်ဆိုတော့လှသွားပြီဗျဟမ်ပြီးရင်ခွဲလိုက်မယ်ဆုံးနောက်လုပ်ပဲဗျ regulate ထောင်းမယ် regulate ထောင်းမယ် edit point လုပ်မယ်ဒီကောင်းကိုနှိပ်မယ်ပြီးရင် add point နှိပ်မယ် point တစ်ခုထပ်တွန်းပေါ့နော်ပြီးရင်ဒီမှာတည်တည်လေးထားမယ်ပြီးရင်ဒီတောင်းထိုင်နှိပ်မယ်ပြီးရင် delete point လုပ်မယ်အော်လေးပွိုင်းဒါဆိုပြတ်သွားပြီပြီးရတယ်ဒီကောင်းလည်းထောင်းမယ်ထောက်ပြရတယ်ဒီကောင်းအပွိုင်းလုပ်မယ်တည်တည်လေးပဲခွဲနေတာပြကျွန်တော်ကအဲ့တော့တည်တည်လေးပဲပေးမယ်ပြီးရင်ဒီတော့ကိုပေးမယ်ပြီးရတယ်ဒလီပွိုင်းလုပ်မယ်โอเคဒီမှာတည်တည်လေးပေါ့နော်ဒီလိုရှင်းလေးမျိုးမျိုးလေးကိုကြိုက်တဲ့ပုံစံလေးရလိုက်ရလိုက်ဆိုကျွန်တော်ဒါလေးထောင်းမယ်ထောက်ပြီးတော့မှဒီမှာဒီထောင်းကတ်မယ်ကတ်ပြီးရတယ်ဒီမှာဒီကောင်းလည်းအတန်းပဲဗျကိုစစ်ကြလေးနည်းနည်းလေးပြန်ပြီးဟောလို့လိုက်ဟမ်တေးသွားပြီတေးတေးလေးနဲ့လာလာလေးပေါ့ဗျာဟမ်ဒါမှထည့်တေးလိုက်မယ်ပြရတယ်ဒီကောင်းလည်းအလိုပဲစွမ်းနာလိုပဲ regulate ထောင်း edit point နှိပ်ဒီကောင်း regulate ထောင်း edit point နှိပ်ပြီးရတယ်ဒါကိုထောက်ပြီးနည်းနည်းလေးကတ်လိုက်ဆွဲကတ်မယ်ပြရတယ်ဒီကောင်းကိုထောက်ဒီမှာကျွန်တော်တို့ကိုယ်ကိုယ်လေးလုပ်မယ်ကိုကိုလေးဟုတ်ပြီဒီကောင်းထောက်ဒီကောင်းလည်းကိုကိုလေးကွေးချလိုက်မယ်โอเคဒီမှာပြည့်သွားပြီပေါ့နော်ပြည့်သွားပြီဒီဘောတန်တန်းကြီးဖြစ်နေအဲ့တန်တန်းကြီးကိုပြန်ပြီးလှုပ်မယ် edit point ဒီကောင်းကိုနှိပ်မယ်နှိပ်ပြီးရတယ်ဒီမှာဒီတုံးလေးကိုဆွဲချလိုက်ဆွဲချလိုက်အောက်ကိုနည်းနည်းဆွဲချဟမ်ဒီမှာကွေးသွားပြီပြီးဒီကောင်းထနေငောင်းလေးလိုပြပြလေးဆွဲလိုက်
โอเคเนี่ยมาต้มหมูตะคู่ถัดต่อยไอ้มาเจอเราอ่ะบ่าลงเลยบ่าลงเลยสรุปဒီကောင်ကာလာထက်မယ်ဒီမှာလေကျွန်တော်တို့ကဒီကာလာလေးဒီမြင့်ကာလာလေးဖြစ်ချင်တာ哦အဲဒီကာလာဖြစ်ချင်မတောက်ထောက်ထောက်ပြီးတော့ regular ထောက် in format shape format shape တွေမှာ gradient ကာလာ gradient ကာလာတွေမှာကျွန်တော်တို့ကြိုက်တဲ့ကာလာပေးလို့ရကြเนาะဒီမှာဆိုလို့ချင်းဒါကိုနည်းနည်းလေးအောက်ကဟာအရင်လေးထားလိုက်မယ်အောက်ကကာလာအရင်ပေါ့ဗျာเนาะကျွန်တော်ဒါကိုကြိုက်ကိုစိတ်ကြိုက်ကိုထားလို့ရပါတယ်။ Okay ပြီးရင်ဒီမှာဒါ ਈ လဲကိုစိတ်ကြိုက်ယူလို့ရတယ်။နော်။ပြီးရင် close လို့ပြီးရင်ဟုတ်ပြီ။နောက်တစ်ခုပေါ့နော်။အဲနောက်တစ်ခုမတော့ဒီကောက်ကိုပြန်ထောက်ထောက်ပြီးရင် shape outline မှာ no outline ပေးလိုက်။ no outline ပေးလိုက်မယ်။ပြီးရင်နောက်တစ်ခုနောက်တစ်ခုလဲလိုပဲ right click ထောက် format shape gradient fade ဒီမှာဆိုရင်ကိုရဲ့color match မဖြစ်ဘူးကြအဲ့လိုမျိုးဆိုရင်ကျွန်တော် simple ရောညှိမယ်အဲ့ဒါမျိုးကြီး simple တော့เนาะဆိုရင်ဒီမှာ degree ကစားပြီးလိုက်ပြန်ဒီကစားပြီးမယ်ကျွန်တော် degree ကစားပြီးမယ် okay ရပြီဒါကိုစိတ်ကြိုက်ပေါ့เนาะပြီးရင် close လိုက်မယ်လုံးလိုက်ပြန်နဲ့ shape outline သွားမယ် no outline ပြလိုက်မယ်ပြန်နောက်တစ်ခုသွားမယ်နောက်တစ်ခုလည်းအတိုင်းပဲတူတူပဲဗျအကုန်တူတူပဲ format shape format shape ပြန်နဲ့ gradient fade အဲဒီမှာဆိုပို့တော့စင်ပြပါလေဒါဆိုလို့ချင်းဒီမှာဆိုပမာတော့လုံးချက်လို့တော့ဒါဆိုအဝါလေးများများလေးတင်လိုက်မယ်ဒီတော့ပမာနေဆိုအဲဟုတ်အဝါလေးပေါ့နော်လိုမျိုးလေးပေါ့ဟုတ်ကဲ့အဲလှသွားပြီဒါကျွန်တော်လှရဟုတ်ဒီမှာ shape outline shape outline မှာဒီကောင်ထောက် shape outline မှာ no outline ပေးဒါဆိုရင်ဒီမှာဒီလိုပုံစံလေးထွက်လာပြီဒါတော့မေးဆွေတို့စိတ်ရှည်ရှည်နဲ့လုပ်မယ်ဆိုရင်ပို့ပြီးလှတဲ့ဟာရနိုင်ပါတယ်ဒါတော့ကျွန်တော်ရေလုပ်ပြထားဖြစ်ပါတယ် okay နောက်တစ်ခုတော့မယ်နောက်တစ်ခုကဘာလဲဆိုတော့ဒီမှာကျွန်တော်တို့ဒါမျိုးလေးလည်းပြီးသွားပြီဒီဘောင်ပေါ့နော်ဘီနာကွတ်ထားတဲ့ဘောင်လေးလုပ်မယ်ပေါ့အဲဘောင်ကြတော့ကျွန်တော်တို့ဒီမှာဒါလည်းပြန်ထောက်လိုက်ထောက်ပြရနဲ့ဒီမှာ insert ထည့်တော့ကျွန်တော်ရ shape ထဲမှာဒီမှာ basic shape ကဒီမှာ၄ round ကွက်ကိုမှာအထင်းမှာကွက်ပါတဲ့ဟာလေးကျင်အဲ့ဒါလေးထောက်လိုက်ထောက်ပြရနဲ့ဒီ round ကိုဆွဲလိုက် okay ဆွဲလိုက်ပြီးဒီမှာကျွန်တော်တို့မလုပ်မလဲဆိုတော့ဒီကောင်အပေါ်ဆွဲရင်အပေါ်ပိတ်မှာနော်ဒီအောက်ကကောင်အဲ့လိုမျိုးပေါ့ဒါကတော့တစ်ချက်သတိထားမှာပေါ့အဲ့မျိုးရပြီရပြီဆိုလို့ရှိရင်အဲ့ကောင်မှကျွန်တော်က shape outline ကိုဖြုတ်ပေါ့ shape outline ကို no outline ပေး no outline ပေးပြရတယ်ဒီကောင်ကိုကျွန်တော်တို့ကမလုပ်မှာဗျ gradient right click ထောက်ရမယ် right click ထောက် right click တော့ပြီး format shape format shape ထဲမှာ gradient gradient နဲ့မှာသူကဒီပုံကြီးကမလောက်ဘူးเนาะမလောက်ကျွန်တော်တို့ not ပုံတစ်ခုချိန်မယ် present color ပဲဒီကောင်လေးချင်းပြအဲအဲ့မှာကျွန်တော်တို့စိတ်ကြိုက်ကာလာတစ်ခုရေးမယ် linear radial radial လေးကြိုက်တယ်ကျွန်တော် close ပြလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့တူရင်းတဲ့ပုံစံရသွားပြီပုံလေးတွေကိုနည်းနည်းချင်းအပေါ်ပြန်တူလိုက်ရပြန်ဒါဆိုတော့နည်းနည်းကြီးကြီးလေးရမှာပေါ့အောက်ကကောင်ဖုံးတော့ဦးကျွန်တော်အောက်ကကောင်ဖုံးတော့လို့အဲ့ဒီနည်းနည်းပုံပြန်တူလိုက်โอเคโอเคလောက်ပါပြီเนาะလောက်ပါပြီဆိုတော့ဒီကမှာကျွန်တော်တို့봐လို့မယ်ဘာလို့လဲအခုဒီကမှာစာထည့်ကြရအောင်ကျွန်တော်တို့ကျွန်တော်ဘာမှလုံးဆံပြန်တော့စာတယ်ဒီမှာစာထည့်မယ် certificate ဘာညာပေါ့เนาะအားကြရတော့โอเคဒီမှာ draw test box ရှိတယ် draw test box ကိုလိုက်ပြန်ဒီမှာဆွဲလိုက် draw test box ဒီကောင်ကိုဒီမှာထည့်လိုက်ဒီကောင်အပြည့်ယူရကောင်းတယ်ဗျဒီထိတ်နဲ့ဒီထိတ်နဲ့လိုက်မယ်ဒီပြီးရင်ဒီကောင်မှာ shape face မှာ no face shape face မှာ no face shape outline မှာ no outline ပြီးရင်ဒီမှာ home ပြန်သွားမှာစာလုံးရေးမှာပေါ့နော်စာလုံးကဒီမှာကျွန်တော်တော့ဒီကောင်လေးယူရဗျဒါလေးလှလို့ပြီးရင်စလုံးကြည့်မယ်48 36လောက်ဆိုရမယ်ဟုတ်ကဲ့ကြောက်ရပြီเนา
certificate certificate အဲဒါရပြီအဲ့တော့မှတို့ကအလဲကိုပို့လိုက်မယ်ဒီကောင်ကိုပြီးရင်တို့ဘာလို့ပေးရမလဲဆိုဘိုးတင်လိုက်မယ်ဘိုးတင်မယ်ပြီးရင်စလုံးထက်ကြီးမယ်ဗျာစလုံးကတင်းနေတယ်48လောက်ရတယ်โอเคလာပြီအဲ့တော့ဟမ်ပြီးရင်ဒီကောင် copy ကူ copy ကူရဒီအောက်ကိုထည့်ထည့်လိုက်အလွယ်နည်းပေါ့နော်โอเคအဲ့ဒီပဲပြင်နေလိုက်မယ်ရပြီပြီးရတယ်ဒီမှာကျွန်တော်တို့ကအဲကိုရေးနေတဲ့စာရေးပေါ့ဗျာဒါကတော့ဟိုဘာရေးရမလဲဆိုတာမရှိပါဘူးကိုကကြိုက်တဲ့အစဉ်ပြေးတဲ့စာရေးပေါ့ဒါကတော့ခင်ဗျားတို့ကျွန်တော်တို့ရေးနေတဲ့စာရေးပေါ့နေရာပေါ့နော်ဒီမှာရေးမယ်ကေရဲ့ certificate လေး of Myanmar MYANM Myanmar ID KNOWN ETG nominees เนาะရှေ့ရယ်โอเคရပြီလာပြီးတော့ကျွန်တော်နောက်တစ်ခုထပ်သွားမယ်ဒါလဲဆိုတော့ဒီအောင်ပါဗျာဘယ်သူကဘာကိုပေးတယ်ဘာညာပေါ့ဒီမှာဘာဖြစ်ပါဘယ်သူလဲဘာလဲဘယ်သူလဲဘာလဲညာလဲအဲဒါကြတော့ကျွန်တော်စင်တာမဟုတ်တော့ဘူးဒီဘေးကိုပေးလိုက်မယ်စာကူးလိုက်မယ်ဗျာเนาะစာလေးမြန်တော့ဒီမှာကျွန်တော်ရိုက်ထားတဲ့ဟာလေးရှိဒါလေးကို copy ကူးလိုက်ပြီဒီမှာထည့်လိုက်မယ်စာရိုက်လိုက်ပါနော်ဒါတော့ကိုထည့်နေတဲ့စာပေါ့ရပြီစာထည့်ပြီးတော့မှာโอเคဒီနားမှာကျွန်တော်တို့နာမည်လေးထည့်မယ်နာမည်လေးကြောင့်နေလှတာပါတာလေးပေါ့လှတာပါတာလေးထည့်မယ်โอเคဒီနားမှာဒါလေး copy ကူးတယ်နားထားလိုက်မယ်နော်နာမည်ပေးမယ်ဒါဖောင်ကြီးမယ်ဗျာဖောင်ကကျွန်တော်ဒီကောင်ကြီးလိုက်မယ်သူရဲ့ဟာလဲမောင်ဘယ်သူပေါ့မောင်အောင်ကျော်ဆိုအောင်ကျော်ပေါ့မောင်အောင်ကျော်မောင်အောင်ကျော်ရဲ့ဒါဘာညာပေါ့ပြီးရင်ညမှာလက်မှတ်တွေဘာတွေညာတွေထည့်လို့ရတယ်ပြီးရင်ဒီညမှာကျွန်တော်တို့ရဲ့ C ပေါ့ဟိုကိုတင်တဲ့ logo ဒီညမှာထည့်ရတယ်ပေါ့ကြတော့ကျွန်တော်တော့ဆိုတော့ဟိုပုံမရှိတော့ logo လည်းလောက်ထားမရှိဘူးပြကျွန်တော်မှာအဲ့ဒါကြောင့်မို့ကျွန်တော်ဒီထဲမှာပါလေတစ်ခုယူလိုက်မယ်ဆဝိုင်းလေးပေါ့နော်ဆဝိုင်းလေးယူလိုက်မယ်မဆွဲလိုက်မယ်ဝိုင်းဝိုင်းလေးဆွဲလိုက်မယ်ပြီးရင် shape face မှာ shape face မဖြစ်ဘူးဗျ shape outline မှာ move outline ပေးမယ် shape face မှာ gradient မှာကျွန်တော်က move gradient ပေါ့မယ် gradient fade တော့မယ်ဒီမှာမှကျွန်တော် color ယူမယ်ကျွန်တော်ဒါလေးယူမယ်ဗျokay လမ်းနော်လာတယ်ပြီးရင်ဒီမှာစာရိုက်မယ်MITVSN okay ဒီဒါလေး select လုပ်လိုက်မယ်ဒီမှာကျွန်တော်တို့ပြီးမှာပါ टाइम ယူတော့မှန်းနဲ့ပြီးလိုက်ဒါကြတော့ပြီးရင်ဆက်လုံးလေးနဲ့ကြီးလိုက်မယ်ဆက်လုံးကြီးမယ်ဆက်လုံးကိုအရောင်ပြီးမယ်ဒါကကိုကြိုက်တယ်လို့လုပ်ရပါတယ်ဗျာဒါကြီးကတော့နော်ပြီးရင်ဟောလုပ်လိုက်မယ်โอเคရပြီเนาะဒီမှာ MGTS ဘာညာဖို့ဒါတကယ်လို့ကျွန်တော်တို့အားဒီနေရာမှာပုံရှိရဆိုတော့ပုံလေးတစ်ပုံဆွဲပြီးထည့်လိုက်ပေါ့ဒီနေရာမှာလက်မှတ်တွေပိုင်းထိုးခြင်းလဲဆိုတော့ဒီလိုလုပ်လို့ရသေးရဗျအဲ့ဒါโကောင်းဖြုတ်လိုက်မယ်ဟောဖြုတ်လိုက်မယ်စလုံးတီးလိုက်မယ်22အောင်ချောအင
ပေးလိုက်ပြီပေါ့နော်ဒီမှာလက်မှတ်လည်းပေးလက်မှတ်တွေဟိုတလောကကျွန်တော်လောက်ပြထားတဲ့ဟာမျိုးလေလက်မှတ်ပုံစံမျိုးဟာလည်းထည့်လို့ရတယ်ကအမ်ဒီမှာပြီးရင် date ထည့်မယ်ဘာညာပေါ့အကုန်လုံးကိုယ့်ရဲ့ဟာကိုထည့်နေတဲ့ဟာလေးထဲမှာဟိုအေးစေးထည့်လို့ရပြီဒါဆိုရင်တော့အနေနဲ့အများကြည်ကောင်းသွားပြီပေါ့ဗျာဒါကျွန်တော်ဒါကတော့ဒီဟို program နဲ့နွေရာသီတင်တန်းနေမှာပဲဖြစ်ဖြစ်ဘာဖြစ်ဖြစ်အဆင်ပြေပြေနဲ့ကိုယ့်ရဲ့စိတ်ကြိုက်ဒီဇိုင်းလေးဆွဲပြီးတော့ပေးလို့ရမယ်ဟာမျိုးကိုကျွန်တော်လုပ်ပြတာဖြစ်ပါတယ်အားလုံးဘုသူတရယူရဘုသူတရယူတို့ယူရပြီးလုပ်ပြပေးတာဖြစ်ပါတယ် home stay နေတဲ့အချိန်မှာလည်းအားလုံးပဲကိုယ်ကနေကိုကြမှာအကူစိုက်ကြပါအားလုံးပဲရှင်ပြေမယ်လို့လည်းမျှော်လင့်ပါတယ် home stay နေတဲ့အချိန်မှာပြင်းနေတဲ့အချိန်မျိုးဒါလိုမျိုးလေးတွေလုပ်ကြည့်ဆိုတော့ဘုသူတရရပါတယ်နောက်ရက်ဒီမှာလည်းကျွန်တော်တက်နိုင်ရတော့ကျွန်တော်ကျန်တာလေးထပ်ပြီးတော့ဘုသူတရရောက်ွယ်လေးထပ်တင်ပြီးတော့ပါအောင်မယ်အားလုံးပဲကျမ်းမှာပြောရှင်ကြပါစီတာယာချမ်းမြေတော့ညီကောင်းလေးကိုပိုင်ဆိုင်နေကြပါစီခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ